ရာနှုံးငက်လီမှာကလေးနှစ်ယောက်ရှိခဲ့ပါတယ်။အငယ်ကောင်နာမည်ကကုကူဖြစ်ပြီးတော့အကြီးမနာမည်ကကူရီယာပဲဖြစ်ပါတယ်။ကုကူကတော့အရန်ဆိုးတဲ့ကလေးတွေနဲ့အမြဲတမ်းဆော့ပါတယ်။ဒါပေမဲ့လည်းအမကြီးဖြစ်သူကူရီယာကတော့သူ့ရဲ့မောင်လေးကိုလူဆိုးတွေနဲ့မဆော့ဖို့အတွက်အမြဲတမ်းတားနေခဲ့တယ်။မေရင်တားသွားတော့မယ်နော်။တငယ်ချင်းတွေနဲ့သွားဆော့လိုက်အောင်မယ်။မေရင်သူ့ကိုမသွားခိုင်းနဲ့။ तू ကလေတိလာအမြဲတမ်းဂျော်ကီငှက်နဲ့ပေါင်းပြီးတော့မှတော့တာအိမ်ငှက်ကအရန်ကိုစိုးတယ်။တားရဲ့ချားတွေထက်ဆော့မှထက်ဆိုင်ရင်တားအမနဲ့ပဲဆော့ပါမေတကမမနဲ့မဆော့ချင်ဘူးတငယ်ချင်းတွေနဲ့ပဲဆော့ချင်တာဒီလိုနဲ့အောင်နှမနှစ်ယောက်လုံးပြင်ကိုထွက်လာခဲ့ကြတယ်။အောင်လေးရေဒီမှာဘာလို့လာထိုင်တာတော့မတကြားနေရသွားလိုက်တော့တားကတော့ဂျော်ကီငှက်နဲ့ပဲသွားဆော့မှာအဲ့ဒီအချိန်မှာပဲကုကူရဲ့အရန်ဆိုးတဲ့တငယ်ချင်းကညာရောက်လာခဲ့တယ်။ကုကူရေတို့သွားဆော့ရအောင်အေးသွားဆော့မယ်လေငါလည်းနေ့ကိုပဲစောင့်နေတာဒီလိုနဲ့ကုကူကတော့ဂျော်ကီနဲ့အတူတူသွားခဲ့ပါတယ်။အောင်လေးရေသူနဲ့မလိုက်သွားပါနဲ့မောင်လေးရေဒါပေမဲ့လည်းအမစကားကိုနားမထောင်ဘဲနဲ့ကုကူငတ်ကတော့အဲ့ဒီကြီးကန်းနဲ့တူတူလိုက်သွားခဲ့ပါတယ်။သူတို့တငယ်ချင်းနှစ်ယောက်ကပြန်တန်းနဲ့တောင်တန်းဒီဘက်ကိုရောက်သွားခဲ့တယ်။အပင်ကြီးကြီးတစ်ခုမှာအတိုက်ကြီးတစ်ခုရှိခဲ့ပါတယ်။ကုကူရေကြည့်ပါအောင်အဲ့မှာအတိုက်ကြီးပြီးတော့အဲ့ထဲမှာဥအကြီးကြီးလည်းရှိတယ်။ဟုတ်တယ်ကြည့်ရတာဒီဥကလေငှက်အကြီးကြီးတွေရဲ့ဥဖြစ်မှာဒါငါတို့အဲ့ဒီဥကိုခွဲပြီးကြည့်ရအောင်အဲ့ထဲမှာဘာငှက်ရဲ့ကလေးရှိလဲဆိုတာသွားကြည့်မယ်ဒီလိုနဲ့သူတို့နှစ်ယောက်ကပြန်ပြီးတော့မှအဲ့ဒီအတိုက်တဲကိုသွားခဲ့ကြတယ်။ဂျိုကီကတော့သူ့ရဲ့နှုတ်သီးနဲ့အဲ့ဒီဥကိုခွဲခဲ့တယ်။ဒါမဲ့ဥကအရန်ကိုမာနေခဲ့တယ်။ကုကူရေနေခွဲကြည့်ပါအောင်ငါခွဲလို့မရဘူးဖြစ်နေတယ်။အဲ့နောက်မှာကုကူကတော့သူ့ရဲ့နှုတ်သီးနဲ့ဥကိုခွဲဖို့ကြိုးစားခဲ့တယ်။အဝေးကနေနေပြီးတော့မှလရငက်ကပြန်ပြီးလာနေခဲ့တယ်။ဂျိုကီငက်ကတော့လရငက်ပြန်တန်းလာနေတာကိုတွေ့ရတဲ့အတွက်ကြောင့်မလို့ချက်ချင်းကိုပြေးသွားခဲ့ပါတယ်။ကုကူကတော့မမြင်ခဲ့ပါဘူး။အနောက်ကနေလာပြီးလရငက်ကကုကူကိုဖမ်းမိသွားတယ်။မင်းကအရန်ဆိုးတဲ့ကလေးပဲ။မင်းကငါရဲ့ဥကိုခွဲနေတယ်ပေါ့။အန်တီရေအော်လွတ်ပေးပါနော်။တောက်အဲ့ဂျော်ကင်ငက်ကဒီလိုလောက်ခိုင်းတာ။တငယ်ချင်းပြောလို့မင်းကဒီဥကိုခွဲနေတာမလား။မင်းတငယ်ချင်းကထွက်ပြေးသွားပြီ။အဲ့တော့မင်းကိုပဲအပြစ်ပေးရတော့မှာ။ငါမင်းကိုလုံးဝမလွတ်ဘူး။ဒီလိုနဲ့လရကြီးကန်ကတော့ကုကူကိုမှပြီးတော့မှအဝေးကြီးယူသွားခဲ့တယ်။အပေါ်ကနေအောက်ကိုလွတ်ချလိုက်တယ်။ဒီလိုနဲ့ကုကူကအောက်ကိုကြတော့မလို့ပဲရှိပါသေးတယ်။သူ့အမကသူ့ကိုလာကဲလိုက်တယ်။လရငက်ကလည်းအောက်ကိုပြန်လာခဲ့ပြီးတော့မေးတယ်။သမီးရေသူ့ကိုဘာလို့ကယ်လိုက်တာတော့သူကငါရဲ့ဥကိုခွဲဖို့စ조사နေတာသူ့ကိုလုံးဝအလွတ်မပေးဘူး။အန်တီရေကျေးဇူးပြုပြီးတော့မှသမီးရဲ့မောင်လေးကိုခွင့်လွတ်ပေးလိုက်ပါသူကသမီးမောင်လေးပါဒီနေ့ဒီချိန်ကနေစပြီးတော့မောင်လေးကိုဒီဘက်ကိုဘယ်တော့မှမလွတ်တော့ပါဘူးနော်။ကုကတော့အရန်ကြောက်ပြီးငိုနေခဲ့ပါတယ်။တွေ့လာကလေးရဲ့နင်းရဲ့အမကနင်းကိုဘလောက်ချစ်တာတော့ဟိုကြီးကန်ကနင်းကိုတေဖို့အတွက်ထားပြီးထွက်ပြေးသွားတာ။ဒီနောက်မှာတော့အဲ့ဒီလရကြီးကန်ကလွတ်လိုက်ပါတယ်။ဒီကနေထွက်သွားလိုက်တော့အတိုင်နာလုံးဝမလာခဲ့နဲ့သူနဲ့ဂူရီယာကကုကူကိုခေါ်သွားခဲ့ပါတယ်။ပိုင်းသွားရင်လည်းပြင်းတပေးမှာထိုင်ခဲ့ကြတယ်။မမရေမေကိုဘာမှမပြောပြနဲ့နော်။ဆိုရင်ဂရိပေးအဲ့ဒီကြီးကန်နဲ့ဘယ်တော့မှသွားမစော့နဲ့။တာဂရိပေးပါတယ်။နောက်တစ်ခါစပြီးတော့အဲ့ဒီကြီးကန်နဲ့သွားမစော့တော့ပါဘူး။ဟုတ်ပြီဒါဆိုလို့ရှိရင်လေငိုနေတော့နော်အိမ်သွားကြမယ်။မေကငါတို့ကိုစောင့်မျှော်နေမှာဒီလိုနဲ့မောင်နှမနှစ်ယောက်အိမ်ကိုပြန်လာခဲ့တယ်ကလေးတို့ရေဒီနေ့ပြန်လာတော်တော်နောက်ကြတယ်နော်ဟုတ်တယ်သမီးတို့ကအသီးချိုသွားစားတာပါရီယာကတော့သူ့ရဲ့စကားကိုဖြစ်တဲ့အကြောင်းကိုမပြောပြခဲ့ဘူးဒီလိုနဲ့မောင်နှမနှစ်ယောက်ဆန်စိတ်တွေစားပြီးတော့ကြွားခဲ့ကြတယ်ဒီလိုနဲ့ရက်တွေကုံဆုံးခဲ့ပါတယ်ရဲ့အနှင်းငယ်အကြားအထိတော့ကူကခေကြီးကန်နဲ့သွားမတွေ့ခဲ့ဘူးဝေးပဲနေခဲ့ပါတယ်ဒီကမှာအရီကြီးကန်ကကုကူရှိကိုလာခဲ့တယ်ငါနဲ့ငါတငယ်ချင်းကအောင်မှုစိတ်သွားစားမလို့နေလဲငါတို့နဲ့လိုက်ခဲ့လေဒေါကီရေမင်းဟာနဲ့မြင်သွားငါမောင်ကနေနဲ့မလိုက်ဘူးကုကူရေအရန်ပြော့စရာကောင်းမှပြောင်းမှုလေးရတယ်ချိုလေးတွေနော်မသွားဘူးငါလုံးဝမသွားဘူးကုနေလဲအဲ့ဂျော်ကီနဲ့လုံးဝမသွားရအောင်နော်တော်ပြီတကတော့ဂရီကိုဖျက်လိုက်ပြီးဂျော်ကီနဲ့လိုက်သွားမှာဒါပဲကျန်တာမသိဘူးဒီလိုနဲ့ကုကဂျော်ကီကြီးကန်နဲ့လိုက်သွားခဲ့တယ်ကူရီယာကတော့သူတို့ကိုတားရင်းနဲ့ပဲကြံခဲ့တယ်။ရိုနှစ်ယောက်ကတခါတည်းကီဆိုတဲ့ပိုရှိကိုသွားခဲ့ကြတယ်။တငယ်ချင်းကြီးဟိုဘက်တော်မှလေပြောင်းမှုချိုလေးတွေရှိတယ်။အဲ့ဒါသွားစားမလို့လိုက်ခဲ့လေ။လူနဲ့သူတို့အားလုံးကသွားခဲ့ကြတယ်။ဒေါကီကတော့တခုမဟုတ်တခုမကောင်းတာလုံးမှာငါကသူတို့နောက်လိုက်မှပဲဖြစ်မယ်။တော်ကြာငါမောင်လေးကပြဿနာတစ်ခုခုနဲ့ကြုံတွေ့နေရအောင်မယ်။ချက်ကူကူနဲ့ကီကတော့တခြားတော်တွေကိုရောက်သွားခဲ့တယ်။တောင်မှုချန်တစ်ချန်ရှိခဲ့တယ်။တောင်မှုတွေလည်းတီးပြီးအရန်လာနေခဲ့တယ်။မေကပြပြဘူးတယ်။ပြောင်းမှုတွေကလူတွေစိုက်တာတဲ့။ပြီးတော့ဟိုနားမှာလူအိမ်လည်းရှိတယ်။ဒါအဲ့လူတွေကငါတို့ကိုလာပြီးဖမ်းလိုက်ရင်ရော
ကူကူမင်းကလက်ကြောက်ဆိုငါတို့နဲ့ဘာလို့လိုက်ခဲ့တာတော့မကြောက်ပါဘူးအဆိုငါဒီမှာပဲထိုင်ကြည့်နေမယ်နေတို့နှစ်ယောက်ကအောင်းမှုတွေခူးပြီးလာခဲ့လူနဲ့ကီကီနဲ့ကူကူကတော့ခြံထဲကိုသွားခဲ့ကြတယ်ဂျော်ကီကတော့မီးမွေးလိုက်တယ်ကူကူနဲ့ကီကီကတော့ပြောင်းမှုတွေခူးနေခဲ့တယ်သူနဲ့အင်ကနည်းနည်းလေးပဲဝေပါတယ်လူကလည်းသူ့ရဲ့အပင်တွေလုံနေတာကိုတွေ့သွားခဲ့တယ်။ဒီရတာငါခြံထဲမှာတဲရောက်ရှိတယ်။ပြောင်းမှုတွေကိုခိုးနေတာ။ဒီချိန်မှာပဲလေသမားကလည်းချက်ချင်းပဲသူ့ခြံထဲကိုသွားခဲ့တယ်။ကူကူနဲ့ကီကီကပြောင်းမှုတွေခိုးပြီးတော့မှဂျော်ကီကြီးကန်းရှိကိုယူလာခဲ့တယ်။နေတို့အဲ့မှာထိုင်နေတော့နေတို့အတွက်ပြောင်းမှုဖုတ်ပေးမယ်။ဒီချိန်မှာကူကူနဲ့ကီကီကတနေရာမှာထိုင်နေခဲ့တယ်။အဲ့ဒီလူကလည်းဖြည်းဖြည်းချင်းစီလာပြီးတော့မှကူကူနဲ့ကီကီကိုအနောက်ကနေဖမ်းလိုက်ပါတယ်။ဂျော်ကီကတော့အရန်ကိုလဲရက်ကြီးကံပဲဖြစ်ပါတယ်။ဒါကြောင့်သူကချက်ချင်းပြန်ပြီးတော့မှအပင်ပေါ်မှာသွားထိုင်ခဲ့တယ်။နေတို့မီးမွေးတာအကြောင်းမဟုတ်ဘူး။ငါရဲ့ခြံမီးလောင်သွားရင်ဘယ်လိုလုပ်မှာတော့လဲသမားရေဒီမီးကကူကူကမီးရှို့လိုက်တာပါ။ဦးလေးရေတိလားကျွန်တော်ကကိုယ့်ဟာနဲ့ကိုထိုင်နေတာအဲ့ကူကူကကျွန်တော်ကိုလာခေါ်တာဒီလေသူပဲမွေးခဲ့တာမဟုတ်ပါဘူးအဲ့လိုမဟုတ်ပါဘူးအဲ့ဒီအချိန်မှာလူကတော့ခိုလွတ်ပေးလိုက်တယ်အခုတော့ကူကူကိုဒီမီးထဲမှာပဲကေးပြီးတော့စားမယ်โอเคနဲ့ကီကီကတော့အဲ့ဒီကနေအမြန်လေးပြန်သွားခဲ့တယ်။ကိုကတော့အရန်ကုန်ငိုခဲ့ပါတယ်။ဦးလေးရေကျွန်တော်ကိုလည်းလွတ်လိုက်ပါကျွန်တော်ကိုလည်းလွတ်လိုက်ပါ။ကေတန်းကကျွန်တော်ကိုသူတို့နှစ်ယောက်ကလာခေါ်တာပါ။ဒူဒီယာကတော့မောင်လေးအနောက်ကိုလိုက်ရင်နဲ့ဒီနေရာအထိရောက်လာခဲ့ပါတယ်။ဦးလေးရေသမီးရဲ့မောင်လေးကိုဒီမီးတဲ့ကိုမဖြစ်ပါနဲ့နော်။သမီးမောင်လေးကအပြစ်ကင်းပါတယ်။ဟိုနှကောင်ကအရန်ဆိုးတယ်။တို့တွေကကိုယ်တိုင်ပဲဒီလိုမျိုးအရာတွေလုပ်တယ်ပြီးလို့ရှိရင်သူများပေါ်မှာအပြစ်လွဲချတယ်။အဲ့လိုသားဆိုလို့ရှိရင်နီးရမောင်လေးကဘာလို့သူတို့တွေနဲ့သွားပြီးပေါင်းတာလဲဦးလေးရေကျွန်တော်ကိုခွင့်လွှတ်လိုက်ပါနောက်တစ်ခါကျရင်သူတို့နဲ့လုံးဝသွားမကစားတော့ပါဘူးဦးလေးရေကျွန်တော်မောင်လေးသာတကူဖြစ်သွားမယ်ဆိုအမေပါအသက်ရှင်နေနိုင်မှာမဟုတ်ဘူးအဲ့တောင်မှလူကတော့အဲ့ကူကူငတ်ကိုတနာသွားခဲ့ပါတယ်အကြောင်းလွတ်ပေးလိုက်တယ်ဦးရီယာကသူ့ရဲ့မောင်လေးကိုခေါ်ပြီးသူ့ရဲ့တော်ရဲကိုပြန်လာခဲ့တယ်တွေ့လားကူကအမြဲတမ်းထားတဲ့တဲ့နားမထောင်ဘူးဂျော်ကီကဒုက္ခအမြဲပေးတယ်သူနဲ့သွားမစွန်းနဲ့လို့ပြောတာလေသူသိပြီလားသူကတကယ်ငလဲအကြီးစားမမရေအခုတော့နားလဲသွားပြီမမပဲတားရဲ့အကောင်းဆုံးတငယ်ချင်းတားကိုခွင့်လွှတ်လိုက်ပါနောက်ခါစပြီးအလိုလုံးဝမလုပ်တော့ပါဘူးဂရိပေးလားဒီတစ်ခေါက်တေချာပေါက်ဂရိပေးပါတယ်သူနဲ့မဖြစ်သူကပြုံးသွားခဲ့ပါတယ်ပြီးတော့သူ့ရဲ့မောင်လေးကိုအိမ်ကိုကောင်းကောင်းမွန်ပဲခေါ်သွားခဲ့ပါတော့တယ်